ตาตนาดอนนี่นะท่องงานอย่างงานเสร็จนี่คุณเนี่ยก็จะตะเกียบท่องตัวงานของเสร็จนะคุณเนี่ยอุดุไกมันดะหรืออุดุนุยกาละปฐมวาสุนาบิจอสเตเยะนั่นท่องตะเสคุณเนี่ยคนละใบจุไลละคนละเยะปุถุคุณเนี่ยญาติด้วยยังคงได้สร้างยองอยู่ในองค์ชั้นตาแยกแกะดีดิมิงลานะကံမြင့်ကြောင့်တိုက်ဓမ္မယုံတော်မြတ်ကြီးအတွင်ဆင်းရင်ကျင့်ပါတဲ့ဓမ္မတည်းကနိညာတရားပွဲမှတ်ဒီအလူရှင်တွေကဒေါက်တာတိဟဒေါ်မမှုဆံမိသားစုမောင်အောင်ကျော်ထဲမတ်ခင်ခင်ဖြိုးသမီးမတ်စုမြတ်အမတ်41သုံးလွာပသိမ်းလန်းစံကြောင်းမိသားစုတို့ကမတ်ဒီတူတန်းလို့တရားကိုချစ်ခင်တရားကိုနှက်သက်တရားနဲ့မွိလျော်တရားနဲ့ပြောတရားကိုမြတ်လို့တရားကိုတံပိုးထားလို့ရှိကြကုန်တော့သူတော်ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျင့်ပါပြုလုပ်တဲ့ဓမ္မဒါနတရားအလူမတ္တဒါနအမြဲတမ်းအလူပွဲကြီးနိုင်ဟောကြားအပ်တော့ပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ၅ရပ်တို့တွင်အင်္ဂုတ္တရနိကေသံယုတ္တနိကေတို့၌ပါဝင်တော့သံယုတ္တနိကေခန္ဓာဝတ္ထတန်ယုတ်ပုံပန်ဝတ်၌လာသောဝါသိစရသုတ်တံထိုသုတ်တံကဗျာရှင်ကိုယ်တော်မြတ်ကြီးရဲ့တရားစကားတို့ကိုမြန်မာနာနဲ့သင်တော်အောင်မြန်မာစကားတို့ဖြင့်တန်စာဆင်၍ဟောကြားအပ်သောတရားအလုအထောက်ရာ၌အာမလိုအာမယဖြစ်အစဉ်မပြေသောပုဂ္ဂိုလ်တို့အတွက်အစဉ်ပြေပါစေခြင်းအကျိုးငါဟောကြားအပ်သောတစ်ခုမဟုတ်တစ်ခုတရားတော်ပါတရားတို့လေတခုမဟုတ်တခုလို့အမိပေးပြီးတော့ဟောကြားလာကြရအောင်ဒီတရားတော်မြတ်ကြီးကဘုန်းတော်ကြီးမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားအလွန်အလွန်ကျေးဇူးများတဲ့တရားတဲ့ဒါကြောင့်မို့တရားတော်ကိုမဟောသိမီမနာသိမီမှာတရားပိုင်ရှင်အစစ်ဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကြီးအားဂုဏ်တော်ကျေးဇူးတော်တွေအာယုံပြုပြီးလက်အုပ်ချီမို့ရှိခိုးကြပါအောင်ဆိုလို့နမောတတ္တဗုဒ္ဓံအရဟံတောသမ္မာသမ္ဗုဒ္ဓံနမောတတ္တဗုဒ္ဓံအရဟံတောသမ္မာသမ္ဗုဒ္ဓံနမောတတ္တဗုဒ္ဓံအရဟံတောသမ္မာသမ္ဗုဒ္ဓံဘဂဝတောဘုံတော်6စုံကျေးဇူးကုန်နှင့်ပြည့်စုံလည်းပြည့်စုံတော်မူပါပေထလောဘဂဝတောလောကရ3ရဘုံ3ဌာနိုင်ကိလေသာမှန်သမျှကိုတခုမကြံပင်တန်ထွေအံတော်မူပြီးပါပေထလောအရဟံတော်1500ကိလေသာအပူတို့မှလည်းလွန်စွာဝေးကွာငြိမ့်ဤလေငြိမ့်ဤတော်မူပါပေထသောအရဟံတော်1500ကိလေသာယံသူအပေါင်းတို့ကိုအရဟတမေတန်လျက်ဖြင့်တပ်ဖြတ်လည်းတပ်ဖြတ်တော်မူပြီးပါပေထသောအရဟံတော်တန္တရာစိတ်ဤအကန့်ကွက်ဖြစ်ကုန်သောပုံညာဘိသင်္ခါရအပုံညာဘိသင်္ခါရအာနိစာဘိသင်္ခါရဟုဆိုအပ်ကုန်သောတန္တရာစက်သင်္ခါရအကံကွက်တို့ကိုချိုးဖြက်လေချိုးဖြက်တော်မူပြီးပါပေထသောအရဟတောစိတ်ကြွယာရနေမကောင်းမှုတွေမှန်သမျှကိုကိုတော်ဖြင့်လည်းပြုတော်မမူနှုတ်တော်ဖြင့်လည်းပြောတော်မမူစိတ်တော်ဖြင့်လည်းကြံစီလည်းကြံစီတော်မမူတတ်ပါပေထသောအရဟတောလူနှင့်မြမတ္တဝအပေါင်းတို့ဤဘူဇောဥခိုက်ရှိခိုးခြင်းကလည်းထိုက်တန်လည်းထိုက်တန်တော်မူပါပေထသောသမ္မာသမ္ဗုဒ္ဓံတံသစ္ဆန္တိဗံမြတ်တရားကိုပိုင်းခြားထင်းထင်းကိုယ်တော်တိုင်သိမြင်လေသိမြင်တော်မူပြီးပါပေထသောတတဗုဒ္ဓံတထိုသစ္ဆန္တိဗံတရားသိမြင်ဘုရားရှင်ကိုယ်တော်မြတ်ကြီးအားမေဖျားတပိတော်ဤနောအမကံတရားခေါ်နာဘေးရန်ကွာ၍ချမ်းသာလိုလံဘုရားတပိတော်များတို့ဤနမောယုသိမြတ်နုလက်အုပ်မိုး၍ရှ िख ိုးဥညွတ်ချင်းသည်အထုဘဝတိစင်စစ်မတွေ့အမှန်မြင်ဖြစ်ပါပြီတည်းဒီအီမီနာဗုဒ္ဓံပဏ္ဏမီနာဤသို့ဘုရားရှင်အားရှိခိုးရကြောင်းဖြစ်သောပဏ္ဏမစေတနာကြောင့်မေမအောင်သေးခင်အောင်ရွေးတည်၍အောင်မြင်မျိုးတရားဟောမဲ့ဘုရားတပည့်တော်အားနောအမကံမအောင်သေးခင်အောင်ရွေးတည်၍အောင်မြင်ရမျိုးတရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့အားဇယမင်္ဂလံတွင်ပါနတ်တံယမံအပေါင်းအောင်ကြောင်းအောင်ရအောင်မင်္ဂလာသည်အထုဘဝတု
Mieji lankha maluay lantho sasa maluay amamim phyabhazi dhari. အစိမ့်နေရသုံးလောကထွန်းထန်းတပ်ပင်ညုဘုရားရှင်ကိုယ်တော်မြတ်ကြီးအာကုန်တော်ဘုံတော်ဒီအာယုံကြီးလက်အုပ်ချီမှုရှိခိုးလို့ပြီးအာဒိတပဌနာတွေပြုပြီးတရားတော်ကိုဟောကြနာကြဆိုဆိုတော့တခုမဟုတ်တခုတရားနာနေတဲ့ပရိသတ်အပေါင်းသူတော်ကောင်းတွေရဲ့လက်ထဲမှာစာအုပ်လေးတွေဝေထားအရင်အရင်ကလည်းအဲ့လိုလေးတွေလုတ်ပြီးမလို့ပါဒါတော့မှဒီနှစ်ကမအားတဲ့ခြားတွေကဒါလေးဖြစ်သွား ဒီမှာကမြန်မာလူပြန်ထားတာရှိတယ်မြန်မာပါဠိထည့်ရတယ်အင်္ဂလိပ်လိုပြန်ထားတာရှိတယ်အင်္ဂလိပ်လိုရိုမန်နိုက်စ်ထည့်ရတယ်ဒါပေမဲ့အဲ့လောက်ထည့်တဲ့အချိန်မရအောင်ရှုပ်ကုန်ပါဆိုလို့နောက်ပြတ်ဒီအင်္ဂလိပ်လိုပြန်ထားတဲ့စာကတို့များရဲ့အပြီးပြီးဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ကျောင်းတိုင်ကျမ်းသာပဒိနေ့တိုင်းတရားအားထုတ်တာရှင်းနိုင်ရန်နေဆယ်နိုင်သင်ပေးရတာ အဲ့ဒါပရက်တီကေသင်ပေးမယ်သင်ပေးတဲ့စာပဲဒါနိုင်ငံညာသားတွေရောမြန်မာတွေရောအင်္ဂလိပ်တွေဘာကိုအားထုတ်မလဲဘလို့အားထုတ်မလဲဆိုတာစာနဲ့ပြီးနဲ့သင်တာပဲအဲအဲ့ဒါကြောင့်ပေါ့အဲဒီတရားမူဒီပြီးဟောရင်နောက်ပြီးတော့လည်းပါဠိတော်တွေဖတ်ဆိုတော့တချို့ကပါဠိတော်မြန်မာပြန်နေဖတ်တယ်ဖတ်တော့မြန်မာစကားရေးထားပြီးမြန်မာလူနားမလည်ဘူးအဲ့ဒါလေးတွေလည်းရှင်းပြခြင်းလို့အဓိကကဒီတရားတော်ကြီးကိုဘာ
này cô mà cái bà biết đấy vậy chết mày bị ăn thông này vậy mà cái phu sơn mà đốt được phu rồi lo bà đó là mua hàng thì né chuyện mà lấy tiền này mà né vụ ăn thông ấy ấy là bà biết luôn đấy sơn là tự gì chứ nó đi cả tao vô thì nị đàn à bạn là tao vô thì nị đàn ở tao vô thì nị đàn nhưng mà bây giờ mà tao vô thì nị đàn tao vô thì nị đàn sơn là đi đến nhà rồi miệng gì cả tao vô thì mà biết đã bông nô chim nhà sơn bây giờ cả nhà đồ âm nhạc suy để khám mà bông nô chim nhà sơn bây giờ hồ đã bạn đi đâu mà tao vô thì nị đàn à nhưng mà bây giờ mà cả tao vô thì nị đàn tao vô thì nị đàn à già nã đồ hàng bảy khẩu vị Zana do ham baker we bada do adwana kayang wadami. Mapiashin Guramiaji may no mude. Adwana kaya ado liva. Edimado liva so there's a galumpe bama. Adawalo biolai, adawabanaba. Gama the wa, bawa the wa, data the wa, awaiza the wa. Edi adwadia liva do kayang gone sudan. Baduma ma gone the lens wing. Zana do, bada do. Zana doga ti de du pata doga mien ne du ti mien ne du ma adwa ko ti mien ne du ma adwa tiya gung khan da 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 myama bian ai dai ai jan do ma bong lo ji mya so bian ga set kho de myama bian ne ma ba de ba mien na dong ba ti da dong do lo mho la aw mo li ba dan ma le mho thau sa au pi tha Bago mienedu adwa kona le bago tide lu adwa kona le iti ruban iti rubata damudaya iti rubata athengama hau la bade dong anija nyo he iti paye tha de aw ma lu iti iga ruban yau iti iga ruban yau di iti iga rubata yau i damudaya ဖြစ်ချင်းဒီဟုတ်လားအိဒီအီကရူပတ္တယုတ်ဤအထင်ကမောချုပ်ချင်းဒီမယ်သူတို့တရားမဟောဘဲနဲ့စာတရားမလို့ဖြစ်ကြည်အင်္ဂလိပ်လိုကြတော့ကြည်အင်္ဂလိပ်လိုကြစာမျက်နှာ 7 မှာ Destruction of the things that come about. Such as materiality or corporeality. Era yogu biora. Such it is the origin or cause of the rising. Diniyama engli lujaro namyu piyan dware. Nyama lujaro pshidda piyane pshidjaung shidire.
Idi ruban idi iga ruban yodi idi rubada tamudayo idi idiga rubada yodi tamudayo pichin lu le bian lu yade pichin ye a jiang le bian lu yade hongla jai da gado a jiang wu bu jai di tamu original le te da di yogu le mine yu ye pichin wu le mine pichin ye a jiang wu le mine yu ချုပ်ချင်းကိုလည်းမြင်တယ်ချုပ်ချင်းရဲ့အကြောင်းကိုလည်းမြင်တယ်ရုပ်ရဲ့ဝေဒနာရဲ့တင်ညာရဲ့တင်္ခါရရဲ့ဝိညာဉ်ရဲ့ခန္ဓာပါဘာချုပ်ပြောလိုက်ရင်နဲ့ခန္ဓာ၅ပါးကိုလည်းသိတယ်ခန္ဓာ၅ပါးရဲ့ဖြစ်ချင်းလည်းသိတယ်ဖြစ်ချင်းအကြောင်းလည်းသိတယ်ချုပ်ချင်းရဲ့အကြောင်းလည်းသိတယ်ဘာလို့ဖြစ်ချင်းသိပြီးဖြစ်ချင်းအကြောင်းသိတာကိုထည့်ပြောတာလဲဆိုရင်ဖြစ်ချင်းသိမဖ
ဟုတ်လားရုပ်မဖြစ်တော့တာဒီတိုင်းမဖြစ်တာလားဖြစ်တဲ့အကြောင်းရှိနေသမျှဘာဖြစ်ဦးမှာဖြစ်နေဦးမှာပဲအကြောင်းမရှိရင်ရုပ်ကိုအကြောင်းမသက်ဖ ೇನೆ တော့ရုပ်ကြီးမဖြစ်ပါနဲ့လို့ပြောလို့လွယ်လွယ်လေးရုပ်ဖြစ်တာကိုမြင်တယ်ရုပ်ပြက်တာကိုမြင်တယ်လို့ဒါလို့မပြောဘူးနော်ဒါအရေးကြီးလို့ဒီကားကရုပ်ဒီဟာကခန္ဓာ၅ပါးရုပ်ခန္ဓာနာမ်ခန္ဓာရုပ်နာမ်ခန္ဓာ၅ပါးကြိုက်တာပြောရတယ်ရုပ်နာမ်ပဲပြောလိုက်ကြတော့ဤကားရုပ်ဤကားနာမ်ဤကားရုပ်ဤဖြစ်ခြင်းရုပ်ဤဖြစ်ကြောင်းဤကားနာမ်ဤဖြစ်ခြင်းနာမ်ဤဖြစ်ကြောင်းဤကားရုပ်ဤချုပ်ခြင်းရုပ်ဤချုပ်ကြောင်းဤကားနာမ်ဤချုပ်ခြင်းနာမ်ဤချုပ်ကြောင်းလို့အဲ့ဒါမြင်လေတော်ပြီအဲ့ဒီပိုက်ခေါ်ခြင်းတာမဟုတ်ဘူးအဲ့ဒီအပိုက်ဟောချင်တာမဟုတ်ဘူး။ဘာဖြစ်လို့လဲဒါကသူတို့ကအပေါင်းဝါပြီးသား။ရုပ်လည်းမမြင်ဘူးလား။နာမ်လည်းမမြင်ဘူးလား။ခန္ဓာ၅ပါးလည်းမမြင်ဘူးလား။ယံပြောတာမမြင်ဘူးဘူးမြင်ဘူးတဲ့။ပြောချင်တာကအဲ့ဒီကမြန်မာပြန်အဲ့ဒီကမြန်မာပြန်ကိုကြည့်ပြီးနောက်ဆက်ကြည့်လိုက်။ဘာတွေ့သွားမမြင်တဲ့သူမသိတဲ့သူကတော့တဲ့နောဇာနတော့နောပတ္တတော့မသိတဲ့သူမမြင်တဲ့သူကတော့အတဝါမကုန်ဟုတ်လားယုံနံဓမ္မသင်္ခါရတွေကိုမြင်ရမယ်ရှင်းတယ်နော်ပြက်တံမပါဘူးနော်ချုပ်တံတို့ပဲဒီနေရာမှာသုံးထားတဲ့သမှုတရောအထင်ကမောလို့ဥဒယဘောရကြမှာပြက်တာဒီနေရာမှာကအထင်ကမလို့ပါသမှုတရအထင်ကမယုံရဲ့ခန္ဓာ၅ပါးရဲ့ဖြစ်ချင်းဖြစ်ချင်းအကြောင်းချုပ်ချင်းချုပ်ချင်းအကြောင်းကိုမြင်မှသိမှအာတဝကုံမယ်။အိုးတရားနာနေတဲ့ပရိသတ်အပေါင်းသူတော်ကောင်းတို့ခန္ဓာ၅ပါးကိုဘယ်သူကမြင်တယ်လဲမေး။ဟုတ်ပလား။လူပုဂ္ဂိုလ်ကတော့မမြင်ဘူးဘယ်သူကမြင်တာလဲ။မြင်ကမြင်တယ်တနည်းပြောမှဆိုရင်တရားရှိတဲ့သူကမြင်တယ်ဆိုတာဒီတကယ်တမ်းကျဘယ်သူကမြင်တရားကမြင်ဘယ်သူကမြင်တာလဲ။တရားကမြင်တာအဓိကကောက်လိုက်ရင်တော့ဉာဏ်တရားပေါ့ဟုတ်လားအဓိကကောက်လိုက်ရင်ဉာဏ်တရားတော့မြင်တဲ့သူမှသိတဲ့သူမှသိမြင်တဲ့သူမှဒါလည်းအတဘောကုန်ခန်းသည်အလွတ်ခေါ်တာကောင်းတာစာအုပ်ထဲကရှုပ်နေတာအိမ်ကျမအေးစီလေးဖတ်ကြည့်ကြတာဖတ်ပါခုလည်းဖတ်လို့ရပါတယ်ကိုလည်းဖတ်ကြည့်တာမဖတ်ဘူးအဲဆာမျက်နှာနဲ့မှာကြတော့ဗာပြောခုနယုံနံဓမ္မသင်္ခါရတွေကိုမြင်တာသိသွားပြီသိတာလည်းသိသွားပြီနောက်ကြတော့ဘုန်းတော်ဒီမြတ်ဆိုဗာမိတ်နှုံဆိုဘာဝနာယောဂံအနာနုယုံတတ္တဘာဝနာယောဂံဘာဝနာတရားအလုတ်အထုတ်မှုကိုအနာနုယုံတတ္တအာမထုတ်တဲ့ဘိက္ခုနောယဟံအာတရားအာမထုတ်တဲ့သူမှာတဲ့မြင်လဲမမြင်ဘူးသိလဲမသိဘူးအတဝကုံမလားအကုန်ပါပဲပထမအတဝကုံတာကဘသူကြောင့်ကုံတာတဲ့လေမြင်လို့သိလို့ဘသူ့ကိုမြင်တာလဲယုံနံဓမ္မသင်္ခါရခန္ဓာ၅ပါးကိုလည်းမြင်တယ်ခန္ဓာ၅ပါးရဲ့ဖြစ်ချင်းဖြစ်ကြောင်းကိုလည်းမြင်တယ်ချုပ်ချင်းရှင်းတာအဲ့ဒီရှင်းတယ်ဒါမြင့်အဲ့လိုမြင်ဖို့ကတရားဘာလို့ရမှာလဲမြင်နေတာကအာထုတ်တာလားမြင်ဖို့ကအာထုတ်တာမြင်ဖို့ကအာထုတ်တာအာထုတ်မှပါဖြစ်မြင်မှနော်ရှင်းလားအာထုတ်မှမြင်မှမြင်မှဘာကုံမှအာတဝကုံအောင်ဘယ်သူလုံးမှလဲ
မြင်တာကလုံးမယ်မြင်အောင်ဘယ်သူကလုံးမလဲအားထုတ်ရရှင်းလားဒါရှင်းလားသဘောပေါက်လားမသိတဆင့်တဆင့်ကြော်ကြော်သွားကြလို့ပြောတာဘာဝနာနုယောဂံဘာဝနာနုယောဂံအနာနုယုတ်တတဗိခဝေဗိခုနောဝိဟရတောတရားအမထုတ်ဖဲနဲ့များနေတဲ့ပုဂ္ဂိုလ်မှာတဲ့မမြင်ဘူးတဲ့မသိဘူးတဲ့သောတာပန်တက္ကရာကအနာဂံယဟန္တာလည်းမဖြစ်ဘူးတဲ့ယုံနံဓမ္မသင်္ခါရတည်းရဲ့ဖြစ်ချင်းပြည့်ချင်းမြင်တာကိုတရားအထုတ်တယ်လို့မယူနိုင်အောင်ဟုတ်လားမြင်တာကမြင်တာပဲသိတာကသိတာပဲဘယ်သူကြောင့်မြင်တာလဲဆိုရင်အမထုတ်ရင်မမြင်ဘူးဟေ့အထုတ်ရင်ရှင်းလားခုပြောလားအမထုတ်ရင်ပါဠိတော်မြန်မာပြန်ကြီးတော့ပါဠိထည့်ဖို့အချိန်မရနိုင်လို့ပါဠိတော်မြန်မာပြန်ကြီးပါဠိရွတ်ပြပါတယ်တရားအလုတ်အထုတ်တဲ့သူအမထုတ်လို့ရှိရင်တဲ့ယုံ난လေမမြင်ဘူးဖြစ်ချင်းချုပ်ချင်းဘာမှမမြင်ဘူးအတော်လေမကုံဘူးဒါမြင်ဘေဟာကိုအထုတ်ရမှာလေဟုတ်လားဘာမြင်ရသိရမှာလေဆိုတော့ယုံ난ဓမ္မသင်္ခါရတွေနဲ့ပတ်သက်ပြီးမြင်ရသိရမယ်ဘာလို့မသိတာလဲဆိုတော့မပွားလို့မပွားများလို့ဘာလို့မသိမမြင်တာလဲဘာလို့မမြင်မသိတာလဲဆိုရင်မပွားများလို့တနည်းပြောရင်အမထုတ်လို့ဟုတ်လားနမောဒီတရားအထုတ်တာနဲ့ပတ်သက်ပြီးလူတွေမှာဇဝေဇဝါဖြစ်နေကြတာဘလို့လောက်တံကိုပဲအထုတ်တယ်လို့ထင်နေကြတာအခုဒီစားပြပြီနော်အထုတ်တာအထုတ်တယ်ဆိုပွားများတာပေါ့တံကိတ္တဟေတုအဘယ်အကြောင်းကြောင့်နီးမှုမူကမမြင်ဘူးမသိဘူးတဲ့တရားအထုတ်တာကိုအမထုတ်တဲ့အတွက်ကြောင့်မမြင်ဘူးမသိဘူးဘာဖြစ်လို့လဲတဲ့ပါတယ်နော်ဘာဖြစ်လို့လဲအဘယ်အကြောင်းကြောင့်နီးမှုကပြောလိုက်ပါအဘာဝိတ္တံမပွားများသည်ဤအဖြစ်ကြောင့်မပွားများလို့တယ်အဲ့တော့ဘာဆက်လာလဲကိတ္တအဘာဝိတ္တံဘာကိုများမပွားများတာပွားတယ်လေဘာကိုမပွားများတာလဲဆိုတော့ဘာတဲ့တော့မြန်မာပြန်ကဘာမပွားများတာလဲဆိုတော့အဘာဝိတ္တံစတ္တအဘာဝိတ္တံစတုဏံတတိပဋ္ဌာနံဟုတ်လားဘာမပွားတာလဲဘာမပွားတာနောက်ကပါသေးတယ်ပါလေအဲ့ဒါပဲရှင်းနှန်းနေနေတိုးမကြည့်ကြတာသိုးတာအဘာဝိတ္တံစတုံဏံတတိပဋ္ဌာနံတတိပဋ္ဌာန်၄မျိုးမပွားလို့တော့ကြောင်းတော့ကောင်းအဘာဝိတ္တံစတုံဏံတမပဒာနံံတမပဒံ၄ပါးကိုမပွားလို့တော့ကြောင်း၎င်းဟုတ်လားစတုံဏံအဘာဝိတ္တံစတုံဏဣတိပါဒာနံဣတိပါ၄ပါးကိုမပွားများလို့တော့၎င်းနဲ့တတိပဋ္ဌံတစ်မျိုးတည်းမလုပ်ဖို့ပြောတာအဲ့ဒါဟောချင်တာပဲဒီစာအုပ်လေးဖြစ်အောင်လုပ်တာအဲ့ဒါတန်တုခေါ်ပါလုပ်တဲ့သူတွေလည်းတန်တုခေါ်ပါတယ်ဖတ်ကြည့်တဲ့သူတွေလည်းတန်တုခေါ်ပါတယ်နို့မို့ရင်တတိပဋ္ဌံမှာတရားတစ်ခုတည်းဖြစ်နေကြလို့ရှင်းလားတတိပဋ္ဌံပွားရင်လေနိဗ္ဗာန်ရောက်တယ်သမဗရံပွားရင်လည်းဣတိပတ်ပွားရင်လည်းရှင်းလားခုပြောတာရှင်းလားဗောဓိပက္ခယတရား38ပါးပွားရင်ရောက်တဲ့ကွယ်တော့ဟဲ့အဲ့ဒါဟောချင်တာရှင်းမလားနိုးပုံးလို့ရှင်ဥစ္စကိဏဗဇက်ပြောပဲဖြစ်မှာမို့လို့စာအုပ်ထုတ်တာအင်္ဂလိပ်လိုဖတ်ချင်တဲ့လူတွေဖတ်ကြတတိပဋ္ဌံတစ်ခုတည်းကိုတရားထင်နေတာအံ့နာကဲဘာပြန်ပြောเสียရရှိသေးလဲမရှိရင်ပြန်ကြွတော့မယ်ကိုစိတ်ထဲမှာတတိပဋ္ဌံအလုံးအာထုံမှနိဗ္ဗာန်ရောက်တဲ့ထင်းနေသလားတမပဒံအာထုံရောမရဘူးလားဘောဓိပက္ခယဘောဓိပက္ခယတရား38ပါးပွားတယ်တစ်ခုခုတစ်ခုခုပွားတယ်ဟုတ်လားသိလားဘောဓိပက္ခယ38ပါးပါဠိလိုမရွတ်တော့ဘူးလေမြန်မာလိုပြောတော့တတိပဋ္ဌံက၄ပါးတမပဋ္ဌံက၄ပါးအဋ္ဌိပက၄ပါးပေါင်းလိုက်တော့22ပါးမလို့ပေါ့နဲ့22ပါးပဲရှိပါလိမ့်တယ်ဘယ်နှပါးလဲ22ပါးရှိသွားပြီနောက်ထပ်ဣန္ဒြေ၅ပါးဘူး၅10ပါးဆိုတော့ဘယ်လောက်ရှိသွား20 2ပါးဘယ်လောက်ကျန်လဲ15ပါးကျန်တော့တာပေါ့9ပါးနဲ့10ပါးပေါ့ဘုဇင်9ပါးမဂ္ဂင်ရှိပါတွေ့ဗလားပါဠိတော်ကြီးမှာဘုရားခေါ်ထားတာတာဝုဋ္ဌိမှာခေါ်ထားတာ
တရားနာနေတဲ့ပရိသတ်အပေါင်းသူတော်ကောင်းတို့မိမိတို့စိတ်ထဲမှာတတိပဋ္ဌာန်မှာအာမထုတ်ရရင်တော့တို့သောတာပန်မဖြစ်တော့ပါဘူးလို့ထင်နေရင်ဖယ်လိုက်တော့အဲ့ဒါစိတ်အဲ့ဒီအစွဲကြီးဖယ်လိုက်တော့ဟုတ်လားဖယ်တတိပဋ္ဌာန်တော့အာမထုတ်နိုင်တမဗဒံတော့အာထုတ်ပါသည်မရဘူးလားမရပါဘူးတခုမဟုတ်အခုကတခုမဟုတ်တခုအာထုတ်ကြည့်တာလားတခုတည်းအာထုတ်ကြည့်နေကြတာလား အဲ့ဒါလေးဟောခြင်းလို့လာတာ၃ရက်ဟောစီရမလို့တော့ပြီးပြီခဏတည်းညာသဘောပေါက်ပလားတတိပဋ္ဌာန်တရားဟောထားတယ်တို့ဒုနာကဒကာဒကမတွေအလူတန်းရှိလို့ဘာပွဲရှိရှိတာရေးနာရေးဘာရှိရှိတရားပွဲမပိုင်မလိုက်တရားပွဲဟောပေးတယ်တနာရီတနာရီတတိပဋ္ဌာန်60နဲ့မှလေးလာရောက်သွား အပိုင်း60ကျော်သွားပြီမဟာတတိပဋ္ဌာန်တော့အဲ့ဒီမှာဟောထားတဲ့အတွက်တတိပဋ္ဌာန်ကတော့အကျေမဟောတော့ဘူးတမဗဒံရဲ့အဋ္ဌိပတ်ရဲ့ဘုံ၅ပါးဣန္ဒြေ၅ပါးရဲ့ဘုံ၅ပါးရဲ့ဘုဇင်၇ပါးရဲ့မေခင်၈ပါးရဲ့အိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့မေခင်၈ပါးပွားရင်ရောနိဗ္ဗာန်မရောက်ဘူးလားဘုဇင်၇ပါးပွားရင်ရောနိဗ္ဗာန်မရောက်ဘူးလားဘုံ၅ပါးဣန္ဒြေ၅ပါး ဣတိပလေးပါတမပရံလေးပါဟဲအစွဲစချွတ်ချင်တာဟိဘသူအစွဲလဲဆိုဥစိတ်ကိနာကိုအစွဲကိုချွတ်တာငေကလေးကတတိပဋ္ဌံတတိပဋ္ဌံတတိပဋ္ဌံမဲ့ထင်လာခဲ့တာစာပေပရိယတ်တိတာကိုသင်အံလေးချက်မှုဆရာကောင်းတမကောင်းနဲ့မတွေ့ရင်ဘယ်နဲ့လုပ်ကြလဲတတိပဋ္ဌံမဲ့နိဗ္ဗာန်ရောက်တဲ့ထင်တာတတိပဋ္ဌာနာတုတ်အထာဂရဆရာမြတ်ကြီးကမိန်သည်ဘယ်တရားအားထုတ်အားထုတ်တတိပဋ္ဌံကလွတ်တယ်ဆိုတာ မရှိဘူးတဲ့တတိပဋ္ဌာန်ကလွတ်ပြီးဘာဝနာဖြစ်တယ်ဆိုတာမရှိဘူးတဲ့သူကအထာဂရဆရာကြီးကဖွင့်ဆိုမှာပေါ့တတိပဋ္ဌာန်ခေါ်တဲ့အချိန်မှာတတိပဋ္ဌာန်အကောင်းဆုံးပြောမှာပေါ့မှန်ပါပါဟုတ်လားတမဗဒံနဲ့အားထုတ်တဲ့သူအတွက်ကြတော့လေဝရိယမပါဘဲနဲ့တော့ဘာအရိယမှာမဖြစ်ဘူးလို့ပြောမှာပေါ့ဟုတ်လားမေခင်ရှင်ပန်းခေါ်လို့မေခင်ရှင်ပန်းနဲ့ကိုင်ညီမဲ့သူတွေကိုခေါ်ပြီးလို့ မဲခင်ရှင်ပန်းကလွဲပြီးတော့ဟေ့မင်းတို့ကြင့်စရာမရှိဘူးလို့အုံကိုဟောမှာပေါ့ဟုတ်လားခုပြောတာဟုတ်လားနားလေလားကဲတတိပဋ္ဌာန်အာထုတ်တာနဲ့တမဗဒံအာထုတ်တာနဲ့ဘာကွာတုံးလို့မေးလာပြီပင်ကိုကတတိဘဝံဘဝကတတိတွေအာကောင်းငယ်လို့ဒီဘဝမှာလည်းတတိအာကောင်းရင်တတိပဋ္ဌာန်အာထုတ်ပါလိ ကြပြောက်ကောက်မရဘာလို့ကြပြောက်ကောက်မရဘယ်နာကြပြောက်လို့မှန်ပါသေးကောက်လို့လည်းဘယ်နာမှမရတတိလွတ်နေတဲ့သူကြတော့တတိပဋ္ဌာန်အားထုတ်လို့မရပါလိမ့်ဟုတ်လားဝရိယအားကောင်းတဲ့သူများကြတော့တမပဋ္ဌာန်အားထုတ်စမ်းပါရှင်းလားတခုမဟုတ်ကုတိလူတွေပါအားထုတ်တခုပဲပေါ်ပေါ်မလို့နဲ့တော့တဏှာလုံးလို့ဟောပေးတာဘုရုဒနာရာ ကိုကိုကိုပဲတနာရပါသူများမတနာဘူးအော်သူတို့တော့မသိအေးတာတို့ပါဘာကိုမိုးတဲ့လီတွေဆိုတော့ဟောပြရခုတော့ပေါ့လားတတိပဋ္ဌာန်အထုတ်တာအဆင်ပြေလားပြေတော့သောတာပန်ဖြစ်မလားမဖြစ်သေးရင်တခုမဟုတ်တခုလက်အထုတ်ကြီးဘောဓိပက္ခယတရား36ခုနှစ်ပါးကမဉ္ဇဉ်ဖွညာနေရဲ့အသင်းပင်တခုအထုတ်ရင်ရပြီကျန်တဲ့ဒီအာကောင်းလာတယ်ကိုနဲ့36ခုနှစ်ပါးဘာကြိုက်တယ်လဲကိုမသိဘူးလေ တတိပဋ္ဌာန်တတိအာကောင်းတဲ့ပုဂ္ဂိုလ်တမဗရံဝရိယအာကောင်းတဲ့ပုဂ္ဂိုလ်အော်အဋ္ဌိဘက်ကတကူအာကောင်းတဲ့ပုဂ္ဂိုလ်စိတ်ဆန္ဒပေါ့ဆန္ဒပြင်းပြလို့လောကမှာဆန္ဒကြောင့်အောင်မြင်လာတဲ့သူတွေတပုန်ကြီးစိတ်အစွမ်းအာကောင်းလို့အောင်မြင်လာတဲ့သူတွေတပုန်ကြီးအဲ့လိုလူတွေများသွားပြီးတော့ဆန္ဒအပြင်းပြတဲ့ပုဂ္ဂိုလ်တွေကိုတတိပဋ္ဌာန်သွားမလုံးနဲ့တတိပဋ္ဌာန်သွားမလုံးန
ne du jado bu atho bozin akau ne pogo jado bozin atho megin akau ne pogo jado megin atho tiyong ne tiyong du de la tiyong ne tiyong ko ma hou bu kwe tiyong the ko ma du bu he takhatri ko tadi akau ne takhali tadi amma kaum ko takhatri wiriya akau ne ke ku pyo de adibe na le bala ဒီဘောပဲနားလေပြီဆိုမေးကြည့်မှာမေးလေဖြေမှာကိုတည်ပြီးသားပါကိုဒီတန်းနာတာတန်းလား
မရတန်အောင်ဘယ်လောက်ယင်းထားလို့တော့ပြောသမောသူတို့ဘာများယင်းထားတာကြာနဲ့တန်နေတဲ့ခိုင်ဟုတ်တယ်ကွယ်ဒီရက်ထက်တရားပွဲတွေကိုနာလူတွေဆူရတာအချိန်ရနေတော့ဒီလူတွေပါဆူခြင်းပါပြောသမောတန်နေပြောအောင်ဘယ်လောက်ယင်းထားလို့တော့ဟမ်ဘယ်လောက်ယင်းလားအမူရဲလီရဲလာရဝေးဂျင်းထားတာ။အော်ကောင်းနေ။တော်တော်ကိုသာသနာကိုတော်တော်ကြည်ညိုကြတဲ့လူတွေ။ကိုယ်အကြောင်းကိုသိတဲ့လူတွေပဲ။ဘဝတန်တရာတက်လျှောက်လုံးကတတိကိုယင်းပြီးတော့မှလူလာဖြစ်ကုသိုလ်ဖြစ်လူလာဖြစ်တဲ့ပုဂ္ဂိုလ်တွေဟာတတိပဋ္ဌာန်ကိုအားထုတ်ပါ။ကိုယင်းနေတာအဲ့ဒီတတိ။ဘဝတန်တရာတက်လျှောက်လုံးကကိုကဝရိယနဲ့ယင်းပြီးတော့အကုသိုလ်မဖြစ်ကုသိုလ်ဖြစ်ပြီးတော့လူပြည်ကိုရောက်လာသည်ရှိတော့အဲ့ဒီဝရိယလေးနဲ့ယင်းပြီးဟေသမဗရာအထုတ်ရင်လည်းနိဗ္ဗာန်ရပါလားလို့အသိဝင်သွားတာတန်တာဟုတ်လားလူဆိုတာကုသိုလ်ဖြစ်လို့လူဖြစ်တာကွယ်ကုသိုလ်မပါရင်လူမဖြစ်ဘူးအဲ့ဒီကုသိုလ်ကိုဘာနဲ့ယင်းခဲ့တာလဲတတိပဋ္ဌာန်နဲ့လားသမဗဋ္ဌာန်နဲ့လားအဋ္ဌိပတ်နဲ့လားအိန္ဒြေနဲ့လားဘုံနဲ့လားဘုဇင်နဲ့လားမက်ခင်နဲ့လားကိုမပြောတာဟုတ်လားကိုလာခဲ့တော့ကတတိနဲ့လာခဲ့ရင်တတိပဋ္ဌာန်အထုတ်လို့တရားရတော့တဲ့ပုဂ္ဂိုလ်တွေမရွတ်နိုင်ဘူးကိုလာခဲ့တော့ကဝရိယနဲ့လာခဲ့ရင်တတိပဋ္ဌာန်အထုတ်ရင်အလုရှုပ်ကုန်ရောဟုတ်လားဝရိယနဲ့ယင်းလို့လူလာဖြစ်ရင်ဝရိယနဲ့ဆိုင်တဲ့သမဗဒံအထုတ်အရှင်ဘုရားအရှင်ဘုရားတတိပဋ္ဌာန်နဲ့လည်းနိဗ္ဗာန်ရောက်ပါသည်သမဗဒံနဲ့လည်းနိဗ္ဗာန်ရောက်ပါသည်တတိပဋ္ဌာန်အထုတ်တာနဲ့သမဗဒံအထုတ်တာနဲ့ဘာကွာတလဲလို့မေးအဲ့ဒါလေးတော့နည်းနည်းပြောပါရစေနော်မသူတို့ခွင့်မပြုလဲပြောမှာပါအဲ့ဒါပြောခြင်းလို့တတိပဋ္ဌာန်ရဲ့အာယုံကကာယဝေဒနာစိတ်ဓမ္မဟုတ်လားမိမိတန်တမ်းမှာတတိရှိလာသည်ရှိသောကြုံရဆုံရမယ့်အာယုံဟာဘယ်နှမျိုးကာယရဲ့ဝေဒနာရဲ့စိတ်ဓာတ်ရဲ့ဓမ္မရဲ့ဟုတ်လားကာယတင်မဲ့အာနာပါနကာယရှိသည်ကာယတင်မဲ့ဣရိယာပဌာကာယရှိသည်ကာယတင်မဲ့သံပစင်ညာကာယရှိသည်ကာယတင်မဲ့အတုပါကာယရှိသည်အကာယတင်မဲ့ဘယ်နှမျိုးရှိသော14မျိုးကံရတယ်မဲ့14မျိုးဝေဒနာကလည်း3မျိုးစိတ်ကလည်း꽌ပြန်သည်ဓမ္မကလည်း꽌ပြန်သည်အဲ့ဒါတည်းမဟာတတိပဋ္ဌာနအလုအားထုတ်တဲ့သူတတိရှိပြီးတော့အာယုဘယ်နှမျိုးကြည့်ရလဲ22မှ1မျိုးဘယ်နှမျိုးအဲ့ဒီ22မျိုး22မျိုးတတိရှိတဲ့သူကအဲ့ဒီ22မျိုးကိုမှအကျေပြန်ချက်ရည်တွဲလို့မကုန်နိုင်ဓမ္မနုပတ္တနာတတိပဋ္ဌာန်နဲ့မှာကိုပဲဏိဝရဏကပါသည်ခန္ဓာကပါသည်အာယတနာကပါသည်သစ္စာကပါသည်အဲ့ဒါသည်နဲ့ဆိုတော့တတိအာထုတ်တဲ့ပုဂ္ဂိုလ်တတိရှိပြီးအာထုတ်တဲ့သူဟာအာယုံတစ်ခုတည်းလားအများကြီးလားအများကြီးနဲ့မှသူနဲ့ကြိုက်တာတော့ပေါ့လားရှင်းတယ်ခုပြောတာဖယားဟောတဲ့ဟာကိုပြန်ရှင်းပြတာပါအနည်းဆုံးဘယ်နှမျိုးနောက်ထပ်ပြန်ခွဲရင်21မျိုးကံရတခုတည်းကိုပဲကွယ်ထွက်လေဝင်လေမှတ်တာရှိတယ်မှတ်တဲ့စကားလုံးနဲ့ပြောရင်အမှုရန်လှုပ်ရှားတာမှတ်တာရှိတယ်ထိုင်ရင်သွားရင်ရန်ရင်လျောင်းရင်မှတ်တာရှိတယ်ခါတိတိတာယီတိစားရင်တောင်းရင်မှတ်တာဒီရှိတယ်နောက်ဆုံးအာနာပါနပဲငယ်ဒိတ်လားနှာခေါင်းလားဘိုက်လားယင်ပတ်လားမှတ်တာဒီရှိတယ်တချို့တရားအလုပ်အထုံနေတဲ့သူတော်ကောင်းတွေမှာအဲ့ဒါတွေလာမပြောနဲ့တနေရတာပြောအဲ့ဒါတွေလာမပြောနဲ့တခုသေးတာပြောအဲ့ဒီအသေးတာပြောလိုက်အသေးမှတ်မယ်အာယုံများတာကိုလက်မခံနိုင်တဲ့လူတွေရှိတယ်။မရှိဘူးလားရှိလား။ကိုကိုကိုပြန်မေးပါ21မျိုးလုံးကိုအပါဝဗလား။အပါဝမှတတိပဋ္ဌာန်၄ပါးအဆင်ပြေမပေါ့။တတိအာကုံတဲ့သူက21မျိုးလုံးကိုအပါဝတယ်။တကယ်တတိအပါမဝသေးတော့လျှော်သေးနေဒါလေးမှတ်လိုက်ပြီးရောဒါလေးမှတ်လိုက်ပြီးရောဆိုတဲ့ပုဂ္ဂိုလ်ဟာတတိအာကောင်းလို့လားမကောင်းလို့လား။မကောင်းရင်ဘယ်နှခုပဲလွယ်လွယ်ပြောတာ။တခုပဲလွယ်လွယ်ပြောလိုက်တာတကယ်တမ်းကြတော့တတိပဋ္ဌာန်ရဲ့အာယုံကတခုတည်းမဟုတ်ဘူးနော်အလုံးမဟာတတိပဋ္ဌာန်တော့ကြီးလည်းသိပြီးသားပါဓမ္မပေါ့လားအရှင်ဘုရားတပည့်တော်တို့တရွေတရားအလုပ်အားထုတ်တဲ့အခါမှာအားထုတ်ပါတဲ့ဒီအာယုံဟိုအာယုံဒီဟာလီလာဟိုဟာလီလာဟိုသူကလည်းဒီဟာပြောတယ်ဒီလူကလည်းဟိုဟာပြောတယ်နဲ့တပည့်တော်တို့စိတ်ထဲမှာဇဝေဇဝါနဲ့ဖြစ်နေပါတယ်ဗျာဟိုဟာလည်းမှတ်ကြည့်ဒီဟာလည်းမှတ်ကြည့်တခါတည်းဒီဟာမှတ်ရင်နဲ့ဟိုဟာပေါ်ဟိုဟာမှတ်ရင်နဲ့ဒ
ဒီဟာပေါ်တပည့်တော်တို့ကိုတပည့်တော်တို့ကိုပဲစိတ်ထဲမှာကိုကိုကိုအလိုမကျဘူးဖေ။စိတ်ထဲမှာကိုကိုကိုအမေရဘူးဖေဆိုရင်အဲ့ဒီလူသတိမကောင်းလို့ဟုတ်လား။သတိကောင်းတဲ့သူကအာယုံများလဲအဆင်မပြေဘူးလား။အခုသတိတော့အာမကောင်းတော့အာယုံဘယ်နှခုပဲကြည်ခိုင်းရသည်။ တခုပဲကြည်ခိုင်းရတယ်အာနာပါနထွက်လေဝင်လေကြည်ရင်လည်းလှုပ်တဲ့ကမဟာဘုတ်လေးပါးမတွေ့ဘူးလားသွားတာလာတာတွေလည်းမတွေ့ဘူးလားစားတာတောက်တာတွေလည်းမတွေ့နိုင်ဘူးလားတွေ့နိုင်တယ်အဲ့ဒါလောက်ထိအများကြီးကိုမှတ်ရလုံးလို့စိတ်ရှုပ်နေတဲ့လူတွေတပုံကြီးတရားမမှန်တာလားသတိမကောင်းတာလားကိုယ်သတိမကောင်းတာကိုယ်သတိမကောင်းမင်းနဲ့အဲ့ဒီတရားကြီးကိုအတင်းအားထုတ်ရင်အများအတွက်မှန်ပေမဲ့ကိုယ့်အတွက်မတွေ့န
ตัตติปัฏฐานเนี่ยตัตติเนี่ยบากว่าตะเลโลไม่ยินมหาตัตติปัฏฐานน่ะตุฏฐะอโลอยะตัตติเยอายุนี่ก็อะญาจีบามหาตมะปะรันตมะปะรันน่ะตั้งยุตมะปะรันน่ะตุฏฐะอนิเนี่ยเปล่ายินมะผิดได้อกุโตมะผิดอ๋อผิดปี้ดอกุโตมะผิดอ๋อมะผิดได้กุโตผิดอ๋อผิดปี้ดอกุโตตู้อ๋อบะนะမျိုး ตุ้เล่4မျိုးပဲတတိပဋ္ဌာန်တော့ကလည်း4မျိုးတူလဲ4မျိုးကြတော့ကြည်တော့သိချာအရေးကြီးတယ်เนาะမဖြစ်သေးတဲ့အာကုသို့မဖြစ်အောင်ဖြစ်ပြီးသားအာကုသို့မဖြစ်အောင်မဖြစ်သေးတဲ့ကုသို့ဖြစ်အောင်ဖြစ်ပြီးသားကုသို့ဘယ်နှမျိုးအဲ့ဒီ4မျိုးကအကျေထက်ချက်လို့မရအကျဉ်းချုံလိုက်ရင်အာကုသို့မဖြစ်ကုသို့ဖြစ်ဘယ်နှမျိုးဘယ်နှမျိုးအာယုံများတာမကြိုက်တဲ့သူကွယ်မဟာတ တတိပဋ္ဌာနအာထုတ်တာထက်တမပ္ပဏံနဲ့အာထုတ်တာဘူကောင်းတမပ္ပဏံလုံးကဝရိယနဲ့အာထုတ်တဲ့သူရဲ့အာယုံဒီတတိရှိတဲ့စိတ်ရဲ့အာယုံကကာယဝေဒနာစိတ်ဓမ္မဒီဝရိယအာကောင်းတဲ့စိတ်ရဲ့အာယုံကကုသိုလ်နဲ့အကုသိုလ်ကာယမြင်ဝေဒနာမြင်စိတ်မြင်ဓမ္မမြင်တတိပဋ္ဌာန်အယဝိပဿနာဖြစ်သည်လို့ဆိုတမပ္ပဏံအယကုသိုလ်နဲ့အကုသိုလ်ကိုမြင်လို့ရှိရင်လေဝိပဿနာဖြစ်ပါသည် ဟုတ်လားကုသိုလ်နဲ့အကုသိုလ်ကိုမြင်လေဝိပဿနာမဖြစ်ဘူးလားဖြစ်လားဖြစ်ပါဘူးကဲအာယုံများတာကြိုက်ရင်ဘာအားထုတ်မလဲအာယုံနဲ့တာကြိုက်ရင်ရှင်းနေတာပဲအဲ့ဒါကိုကဖြင့်အာယုံများတာကိုဘလို့မှကိုနဲ့မသိမလျော်ဘဲနဲ့တော့ဟေးတခါလာဟိုဟာဒီဟာရှုပ်ရှက်ခတ်နေအဲ့ဒါနဲ့ပဲတဏှာကြီးပြည့်သွားကြတာအဲ့ဒါနဲ့ပဲတဏှာကြီး ပြည့်သွားကြတာအဲ့ဒါနဲ့ပဲတနစ်ကျော်လာပြီနှစ်နှစ်ကျော်လာပြီရှင်းလားအိုးသူတော်ကောင်းတို့ကာယဝေဒနာစိတ်ဓာဓမ္မဆိုတာလည်းပဲတတိပဋ္ဌာန်အယဝိပဿနာအာယုံလျှော့ပြောတာနော်တမပရံပုဒ္ဒံအယလည်းပဲကုသိုလ်နဲ့အကုသိုလ်ဝိပဿနာရဲ့အာယုံမဟာပရိသတ်မီတာမဲ့ပါဠိတော်ကြီးမှာကြာတော့ ဝိပဿနာဆိုတာဘာလဲလို့မေးရင်ကုသိုလ်ကိုသိတယ်အကုသိုလ်ကိုသိတယ်မေးမြစ်တာကိုသိတယ်ဖြူစင်တာကိုသိတယ်ယုံညံ့တာကိုသိတယ်ကောင်းမြတ်တာကိုသိတယ်မိဝဲသိနာကိုသိတယ်ရှောင်ခွာသိနာကိုသိတယ်အဲ့ဒါကုသိုလ်အကုသိုလ်ပဲကုသိုလ်ဆိုတာကွယ်အကုသိုလ်ဆိုတာကွယ်ပြညာနာပရမတ်လားဟောဘယ်နဲ့ကုသိုလ်ပြညာမှာပဲဒုက္ခပဲကုသလံအနာဝိဇ္ဇဒုက္ခဝိပါကလက္ခဏာ ကုသလံကုသိုလ်ဆိုတာဒီအနာဝိဇ္ဇအပြည့်ကင်းတယ်ဒုက္ခဝိပါကချမ်းသာတဲ့အကျိုးကိုပြီးတယ်အနာဝိဇ္ဇဒုက္ခဝိပါကလက္ခဏာဓမ္မနိတ္တတနေစီဝတဘာဝတတ္တလည်းမဟုတ်ဇီဝလည်းမဟုတ်တဲ့ဓမ္မသဘောတရားတတ်တဲ့ကုသိုလ်လည်းပရမတ်အကုသိုလ်လည်းပရမတ်အိုတရားနာနေတဲ့သူတော်ကောင်းတို့ညံလေးနဲ့ရှင်းအောင်ပြန်နာယူလိုက်စမ်းပါတတိပဋ္ဌာန်အာယုံ 22မျိုးပဲရှိသည်4မျိုးကိုအကျဲချဲလို့မရတော့ဘယ်နှမျိုးအချင်းချုံရင်2မျိုးပဲရှိတော့ဒီဘာနဲ့ပါလေအကုသိုလ်မှမတည်ဘူးလားအကုသိုလ်မှမတည်ဘူးလားလောက်တာပြောတာစိတ်ကူးတာကိုကုသိုလ်အကုသိုလ်လို့မခွဲဟဲအပြစ်ရှိပြီးစိတ်ညစ်နေတာကတစ်မျိုးအပြစ်ကင်းပြီးစိတ်ချမ်းသာနေတာက ကိုစိတ်ညစ်တာစိတ်ချမ်းသာမှာကိုမတည်ဘူးလားမတည်ပါဘူးနိဗ္ဗာန်ရောက်ခြင်းလားယဟနာဖြစ်ခြင်းလားအာယုံများတာကြိုက်လားနဲတာကြိုက်လားကြီးကျယ်တာဒီဖုန်ကြီးခေါ်တော့နဲတာကြိုက်တယ်
ဘောဘမလုံးနဲ့တော့တတိပဋ္ဌာန်အလိုအာယုန်တွေတလုံးများတာကိုတမျိုးတည်းပေးထားတော့အဲ့ဒီမှာနေအားမရပဲစိတ်ရှုပ်ကုန်တဲ့သူတွေတပုံးကြီးဟုတ်လားတကယ်တတိအားကောင်းနေအဲ့ဒါတွေအကုန်လုံးအပါဝါတယ်ထိုင်နေတုန်းလဲအထုတ်တတ်တဲ့ရက်တုန်းလဲအထုတ်တတ်တဲ့လျှောက်နှုန်းလဲအထုတ်တတ်တဲ့အချိန်မရွေးကာယဆိုလဲကာယ14မျိုးအပါဝါတယ်အဲ့ဒါတတိအားကောင်းတဲ့လူတတိအားမကောင်းမဲနဲ့သွားအထုတ်နေပြန်ရင်လဲအာယုန်များလုံးလို့ကိုစိတ်ပြက်အာယုံများတော့သူဘာလုပ်လဲအာယုံတစ်ခုတည်းကိုပဲဘာလုပ်နေရလဲရှုနေရတယ်မှတ်နေရတယ်စိုက်နေရတယ်ကြည်နေရတယ်သိနေရတယ်အဲ့ဒါနဲ့ကိုအလုံးမဖြစ်တဲ့သူတွေတပုံးကြီးဟုတ်လားတဘောပေါက်လားတူတူမေးကြည့်မယ်ဒါနဲ့အရင်တုန်းကလှုပ်ခဲ့တာတွေကိုနဲ့ကြိုက်လို့လားရမ်းဆော်လာတာလားဩတို့ရမ်းမခေါ်ခြင်းလို့စာအုပ်နဲ့ရိုက်ပြီးဝေတာရမ်းဆော်တဲ့သူတွေရမ်းမဆော်အောင်တမပ္ပဌာနာတုတ်တန်တုတ်သေးဆိုရင်တမပ္ပဌာန်ပွားဖို့ဟောတာတတိပ္ပဌာနာတုတ်တန်တုတ်သေးဆိုရင်တတိပ္ပဌာန်ပွားဖို့ဟောတာတမ္မာဒိဋ္ဌိတုတ်သေးဆိုရင်မကင်ရှိပါတမ္မာဒိဋ္ဌိပွားဖို့ဟောတယ်ဒီတုတ်ကြီးကြတော့38ပါးလုံးကိုဟောထားတာဟုတ်လားသူတို့တော့မသူခေတို့ဟောရတော့ကိုယ့်ကိုပျော်ကျေနပ်နေတယ်။သိပလား။ဒါမြင့်တရားအလုတ်အားထုတ်ရင်ဩမေးကြည့်အောင်။အခုကတော့အမြဲတမ်း၁၀ရက်ခေါ်ရင်လည်း၁၀ရက်တရားစခန်းခေါ်တာနော်။အခု၃ရက်ဆိုရင်လည်းဥပုပ်နဲ့မဟုတ်ပေမဲ့ဥပုပ်၈ပန်းတိလာဥပုပ်ပေးလိုက်တာနော်။ကဲဒီလူတွေမေးကြည့်မယ်။တရက်လုံး24နာရီလုံးတရားအားထုတ်နိုင်တာ။၁၂နာရီ12နာရီလုံးအားထုတ်နိုင်လားဟမ်12နာရီတဝက်ဆိုတော့နေ့6လီ6နာရီ6နာရီအားထုတ်နိုင်လားဟမ်နေ့3လီ3နာရီအားထုတ်နိုင်လားခင်ပြောအိုးတရားနာပရိသတ်အပေါင်းသူတော်ကောင်းတို့မိမိဘုရောဘဝမှာအရှုံးကြီးရှုံးတာကိုစိတ်တက်ကိုကိုပြန်ကြည့်တဏီကုံအာထုတ်လို့မရဘူးဆိုတဲ့အစွဲကြီးရှိသွားပြီဟုတ်လားတဏီကုံအာထုတ်လို့မရဘူးဆိုတဲ့အစွဲကြီးကိုဗန်းနဲ့ခြေဖြောင်းနေကြည့်တဏီကုံကုသိုလ်အကုသိုလ်ဖြစ်တာလေးမှသိမနေနိုင်ဘူးလားရှင်းလားရှင်းလားတဏီကုံကိုကုသိုလ်ဖြစ်လားအကုသိုလ်ဖြစ်လားကိုစိတ်ညစ်လားကိုစိတ်ချမ်းသာလားလေးမှမသိနိုင်ဘူးလားသိနိုင်ပါဘူးဗျာ။ဒါမြင့်တဏီကုံအာထုတ်လို့နိုင်လားမနိုင်ဘူးလားသိနိုင်ပါဘူးဗျာ။ခုကြတမျိုးခုတမျိုးတော့ကြတော့အရင်အရင်ခိုးလို့ထင်ခဲ့တဲ့ဤတွေတုန်းကကိုကိုကိုစိတ်တကြသည်တဏီကုံအာထုတ်လို့မရဘူးလို့ဟုတ်လားသိနိုင်ပါဘူးဗျာ။12နာရီအာထုတ်လို့မရဘူးလို့6နာရီအာထုတ်လို့မရဘူး3နာရီအာထုတ်လို့မရဘူးလို့ကိုစိတ်တကိုကိုချပစ်တာဘာလို့လဲမသိလို့ဟုတ်လားအခုမေးလိုက်ချင်းသည်ကုသိုလ်အကုသိုလ်သိရင်လည်းတရားအထုတ်တာမဟုတ်လားတဏီကုံစိတ်ချမ်းသာနေတာစိတ်ဆင်းရဲနေတာသိရင်လည်းတရားအထုတ်တာမဟုတ်လားဟဲ့တဏှာကြီးလုံးအမထုတ်နိုင်ဘူးလား3နာရီ6နာရီ12နာရီတသက်လုံးမဲခုမှဖြစ်တော့ပေါ်ပေါ်မလုံးနဲ့တော့အရေးကြီးတယ်နော်ဘာလို့တရားမရတာလဲဆိုတော့တဏီကုံခိုးလို့အားထုတ်လို့တဏီကုံတော့မထုတ်နိုင်ပါဘူးဆိုတာနဲ့ဆန္ဒတွေယော့သွားပြီဝိရိယတွေယော့သွားပြီအားထုတ်နည်းသေးချာမသိလို့တတိပဋ္ဌာန်အလုတ်အားထုတ်လို့21မျိုးအကျေချဲ့မျိုးပေါင်းများစွာတမျိုးမျိုးကိုမှတ်နေတာဒီပင်လေတဏီကုံမှတ်နိုင်သလားမှတ်နိုင်ပါဗျအဲ့ဒါပဲအဖြေကဘာလို့တော့ကိုနိဗ္ဗာန်မရောက်တာတော့ကိုစိတ်တက်ကိုကိုပြန်ချနေတာအခုမေးလိုက်ချင်းဒီတမပ္ပံလုံးလနီးနဲ့အာထုတ်ရင်အာယုံကဘာလဲကုသိုလ်နဲ့ဟုတ်လားနှစ်ပါးတည်းမဟုတ်လားနှုတ်ဆုံးကိုငုံပြောမယ်ကွယ်အကုသိုလ်ခေါင်းလေးကိုဘာပဲထင်တမျိုးတည်းမဟုတ်လားကုသိုလ်ခေါင်းလေးထင်နေအကုသိုလ်မလားဓမ္မမဟုတ်ရင်လေကွယ်ကိုအဖြစ်များတာကဘာလဲမကုသိုလ်လားကိုယ်အဖြစ်များတဲ့အကုသိုလ်ကိုဖြစ်တော်မလားဖြစ်တော်မလားဖြစ်တော်မလားပြီးမဖြစ်ပဲအကုသိုလ်သာခယူဆိုင်နေကုသိုလ်ဖြစ်နေတယ်ကွယ်ဒီသမဗရဏ၄လက်၄ပါး၄ပါးသူ့ရဲ့အာယုံအလုံး၄မျိုးကချုံနိုင်ရင်2မျိုး2မျိုးချုံရင်1မျိုးပဲရှိတာနေစမ်းမှာကွယ်တဏီကုံလုံးတသက်လုံးမော်တာတော့ဘောပေါက်တာခုပြောတာ
Atau tak pula. Thayin ni yo, beni ni atau me. Hodoh mula. Thayin ni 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 kudo akudo pime piji. Lo yin lewe. Kudo akudo pime piji, nyin yin lewe. Hey, lo da nyin na adiga mahodo mimi ye, daya si le so le si, tamabran lo na si le si, tadinyan pa la re si ye ayon di kudo. Kudo akudo kwe di da binyan nyan. Aro nedi de bo. Aro nedi de bo. Kudo akudo kwe di da. Binyanyan. Oh, kudo le si de. Akudo le si de. Kudo ga chanda de. Akudo ga senye de lo di da ga. Binyanyan. Oh, senye da ga. Akudo chanda da ga. Kudo lo di bi mami da ga. Da di. How la? Degen ato yin badu bama pime. Wariya. Badu bama pime. Wariya sunadi anubana na babagana agudana na dhamana anubada ya wayamo. Mapi dire agudo mapi ao. Pi bida agudo? Bebiak ao. Mapi dire kudo pi ao. Pi bida kudo go sade dabo do ao. Limyo go jilai do. Mapi dire agudo libari. Agudo biwara kade. Mapi dire siksiyemu budu pi cheno. Hadumula. Kuhaku bingku ka wariya ku agong sire sida siya dhane wariya madungyara ane. Oh, dukuro sire no. Tama perane nipan yauk de lu jahabu la. Jahabu. Tadi perane be nipan yauk de biyo ni jahada. Tadi perane le nipan yauk badi. Tama perane le nipan yauk badi. Mabshi dire sik sinye da ko badu apshi chen. Badu apshi chen. Hola. Pilih resik sini orang berdua siap sih cing, malay sih cing ni duduk bau ni letu biar biar biron. Ada mai lon lon lo, sih sini ada pilih ni mana tiada dana, ma piao cing ni tu lumai. Ah lumai lu biar lum kong, alam jijan hon lah. Lu pilih, lu a, lu na, lu tai, lu yai, lu mai, lu belaca, lu na la bayung, sanggup milih. ก็เสียงว่าจีดามะกูเสียงเสียงน่ะกูไม่ได้ยูลาก็เสียงเสียงพิชเนลุมยาบ้าละเสียงเสียงพิชเนลุมาบ้าเนี่ยเสียงเสียงเด็กอากุโดโกตีอากุโดพิจาวโกตีเสียงเสียงเด็กอากุโดโกตีอากุโดชกจาวโกอากุโดชกเชิงโกตีอากุโดพิจิงโกตีอากุโดพิจาวโกตีอากุโดชกจาวโกตีเนี่ยงั้นตีบาร์เรกวย Baru ko sik sinye na ro ko di de mo la. Tu jang sin la sik sinye da bo. Hau la. Sik sinye jin tu jang wo sebi ro. Ma sinye jin. Era de ya jin na de. Hau la. Tu jang sin la lo sik sinye ni. Se gu ma sin sa ni ro. Di jang sin la lo sik sinye ni. Ma sin sa bi ni na na. Ku wa sin sa ra la tu ha du bo la la. Mau tu cici dah tu tu bom lah. Sandang seni di wayama di wiriyang arbedi, sedam pegana di berhadi. Wiriya gu aje che biyoye, ezalu di lari. Sandang seni di wiriya lene dege atu do me soye, aku do mbipi cine sandang ligu amuila isama. Hola, sandang ligu amuila isama, kodi nyama biyane maji. Tengah lu amat hebat, bagu hangahi, masuklah mui, ada orang lewat kan, lumiau cinai dah lu, alu lepas dari dia, dia lu asana mabau, isha lu korai pali. Tengah amat hebat ni, pichina gu alu lu korai. Tengah amat hebat itu, aku tu mpichina gu, sanda, aku tu pichina gu, sanda lu korai, edi bandek, kiri dana tu cahzi be. Di ni ama alu sana lu tuah mpichai ni alu beno, tu ilasa ulir ama alu. Pani lu ngah eksan lu kode dah yuji dah. Enak lu gua masa biasa, ha lu sura lumba tibu he, naga balik telai ni. Sana balik telai ni seti gua doa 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 dia biye. Eksan gua lu lu koda, sanda jadu sanda di bapa. Wiriya ma bapa dale begasa amale sanda zaniti, aku tu mepi cine sanda li muiza ma. Sing mepi cine sanda li muiza ma, eda gua dia atau dalu kodi. Madala, shudala, madale, mabah, shudale, mahu tibido sebi atau nira, lolo nira,
สิ่งเสียดาลีตีเดผิดลาเดเสร็จมาผิดฉินเนี่ยสันดานสนิทดิสันดานลีผิดยงกูอันน่ะอาทุเดลูกขอดาอลูมะกูเนาะดีแท้อลูมะกูเนาะเกเตียนอลูอาทุฉินเนี่ยตูรอกองนี่นิพพานยောက်ฉินยิงสิ่งเสียจินเนี่ยสิ่งกระดิผิดฉินล่ะสิ่งไม่เสียจินสิ่งชำนาญจินเนี่ยสันดานลีดิผิดอองลุไลอันน่ะวิริยะเวจินปูล่ะ ไอ้ดีนี่เนี่ยเจ็บบุล่ะเจ็บบุบ่าวบ่ารู้ไม่เจ็บบุล่ะรู้เนเน่กูสิ่งเสียไรดันเนี่ยเดี๋ยวยังเนี่ยกูว่ากูจะอยากเทิดตีละกองละตุ้มยาดีกว่าเปียวทุบเปียวละกองละอ๋อตุ้มยาดีกว่าทุบเปียวอะไรบ่กูพี่เชื่อไปในเนี่ยรู้เปียวละมีอะไรน้าท้องไปได้รู้เปียวละมีอะไรกองเลยอะไรนั่นเลยจะมานั่นเลยจะมาแต่ยังเอาอาทุตั้มมาบ้านเอาเนี่ยอาทุเป็นอาสามเอง อากูดูมาพิชเนสันนะอนุบาลนันนะอากูดูแลนันดามันนะอนุบาดายะวายมอสันนันสันเดียดีวิริยะอารเวดีวายมันกรอดีสิดัมเปกนาดีปะดะฮดีแต่ยันนันนี่เรียตุรกองโลวิริยะเนจูซาเรสระลูวิริยะละสิวิริยะละสิวิริยะสิวิริยะสุระเบกัสอะไรสันนันลิพิระอากูดูมาพิชเนสันนันลิกูดู พี่เชนเนี่ยสันดานเลยเอ็ดดิกาซาซาบากเวเอ็ดดิกาซาจาบาอายุมีอะไรล่ะนักข่าวเราไปแล้วยิ้มไปแล้วยิ้มเสียดูดีล่ะไทยมาแล้วยิ้มมาแล้วตัวมาแล้วลูกมาแล้วยิ้มมาแล้วยิ้มเสียดูดีล่ะไม่รู้รบุไม่รู้รบุดูเลยเป็นมันยิ้มได้บ่บ้ามาเข้าด่านี่เนี่ยยิ้มเข้าดีเชิงกงในไรจ้าเด็กเด็กนั่นบ้ามาจะอะไรบุในบ้านยาวเชิงกุศลนั่นนี่เนี่ยกูตัวไทยบีรบมันเลยยาเรย์ยาบีรบ มันเลยยาเรย์ยิงบีรบมันเลยยาเรย์ลูกบีรบมันเลยยาเรย์เอร่าดีดีกับผู้เราบ้ามาพิจิเนสิอากูดูโลกคดีสิ่งเสียดาลีมาพิจิเนสิดาสันดาอากูดูโลกคดีสิ่งชั่นดาลีพิจิเนสันดาเอริสันดาลีมวยไรสัมมาเกอโอ้ดิลูบิโอเอเดียนาเรย์ปริตาเดกูฮักกูลูซุขวัยไร ตอนนี้พระนักไก่เดือดดูว่าจะอุศุตมะพระนักไก่เดือดดูว่าที่รู้สึกดิลูดีไปอุศุเรียบะอ๋อที่พงศ์นี้ตมะพระนักโหรตมะพระนักอะไรดีเว่มาลุกในกว้างกูบาไก่ตะลิบบูบยังจีเอาละโชว์สีเนี่ยเปลี่ยนแต่ที่ประธานอาชูยเนี่ยมันไม่ยาบุไม่ยาเดบารีพี่นี่ดิแต่ขาดเลยจ้าเราตมะพระนักลีเนี่ยเลยอาชูไหลโอ้ดูมีขนาดบิโอเกเร ดูมีขนาดบิโอเกเร่บิโอว่าเราเลยเชื่อลงบิโกจังกูบิโอว่าสันนิษฐานตรงเนี้ยดังเกเรียอาทุลาราสักเจ้าสักคนสักเชื่อสักกูนั่นเสียมาใครน่ะมาลุยอะไรชูใครน่ะชูลุยอะไรกูสิกลิโกกูในอ่อมมันในบิสูราดาวมาอากูดูพี่เด็กกูอากูดูดิเบก้าเบก้าโบราณมันดีบุเอรีอากูดูมาพิชเนี่ยสิเนี่ยดูกะอาทุเกบุเร่ถ้าจะมูดีเดียกูเย่เย่จีบิโอเย่นี่ละเข้าละ มันในยีเนี่ยบางวันได้แต่เลยเอร่ากูตัดดิลลุลุเวเนียเบียวเนี่ยจะได้ตัดดิลลุลุมาหูผู้เฮ้วันนี้มันไม่ใช่ลูวันนี้มันไม่ใช่เดือดดูเรียมาพิจิตรเดออากูดูพิจารณ์เลยพิบินาอากูดูเรียเสพนี่เลยมาพิจิตรเดอากูดูเรียมาพิบินากูดูเรียมาโตบ้ามันไม่ใช่ลูตัดดิปัจจัยเนี่ยขอรอตัดดิลลุลุรูเบียวรับบ่เด็กเอ็ดได้ยังกูดูอากูดูกูสิมาสิ่งเสียสิ่งชนะ ไม่พิจารณามาพิจารณาดีพิจารณาภาษาไม่รู้วิริยะไม่ใช่รู้ดูมีเงื่อนเรื่องอะไรที่กูบอกว่าตัวเกเรภาษามารู้ไม่ตีได้บ้างภาษามารู้ไม่ตีงานที่เราไม่ได้ยังเนี่ยเลิกกันเลยไปดีสิเนี่ยเด็กเบื่อกันเลยอมรีสูนี่เด็กสิกันเลยยุนี่เด็กมีสิกันเลยอายุพิวนี่เด็กสิเท่ากันเลยอายุพิวจีนี่เด็กแล้วเราอารมณ์ดีเรื่องนี้ยันเนี่ยกูเบ้อากูดูสิเสียมูลีเวนละพี่ก็เนี่ยส่วนเวนละเด็กทั่วมาตัวบุตรเสพจีนี่เด็ก พาลูดิลูพี่อาดาเลลูมาจีนักเหรอลาลาอภิญญาดูเวียนลูเวียนามกูวิริยามชิลูดูเวียนลูเวียนามหัวบุกมาอากูดูมาพิชเนสันนะมาชิลูแต่ยันนันนี่เลยปริตาบังตุรกังโลอากูแต่ยันนาบีเรอเชิงอาซาบีโรอากูอากูพิโอนี่เรอเชิงอาซาบีโรงาสิมาอากูดูตัดตะลงมาพิญญ์เก้ามาเบมาพิเพนนิไลเชนเอกดาโซเรสันดาลีมวยจามา เช่นไหนมาลา
อมคมารีเตียนอัธุฏเตดูริเนาะดิลุฏเตญีโกบาลุฮ้อดาเลยซอดิลูริกาดิลูริกาပြောมาพระရှင်โกรเมจีเนี่ยตุ่ยပြီးတော့တရားတစ်ပုဒ်နာယုံเนี่ยမျက်ကနေဆိုသောတာပန်အရိယာယဟန္တာဖြစ်မလားအဲ့ဒီအုပ်စုတွေများပါမယ်ထင်လားဟောမပါဘူးလားပါလားမပါဘူးကိုယ်လလွယ်ဆဲလာဘွားဆိုတာမျိုးကြာသလားကြက်ဥသလို22ရက်နဲ့ပေါက်သလားဆိုတာစဉ်းစားကြက်ဥပမာပေးထားတာဟုတ်လားကြက်ဥဥပမာပေးထားတယ်သဘောပေါက်လားတတိပဋ္ဌာန်4ပါးတမပဋ္ဌာန်4ပါးအဋ္ဌိပ4ပါးဣန္ဒြေ5ပါးဘု5ပါးဘုဇင်9ပါးမေခင်10ပါးအဲ့ဒီဘောဓိပက္ခယတရားသူတော်ကောင်းတတ်တွေကိုမပွားများတဲ့အတွေ့အကြောင်းယုံ난ဓမ္မသင်္ခါရတွေကိုမြင်လဲမမြင်သိလဲသိလဲသိမသိမြင်လဲမမြင်လို့သောတာပန်တက္ကတံကံအနာကယဟန္တာဘာအရိယာမမဖြစ်တာတကယ်လို့များမိမိတို့ပွားများသည်ရှိတော်ဘလို့ပွားများမှာတော့ဆိုပွားတာရဲ့များတာရဲ့နှမျိုးလေဘာဝိတံဘဟုလိကတာဘာဝိတာဖြစ်လာတာပွားလာတာပေါက်ဖွားလာတာကိုပွားတယ်ခေါ်တယ်များတယ်ဆိုတာဘဟုလိကတာထက်ခတ်တက်ခတ်ပွားရတာများရတာတဲ့ဥပမာပေးထားတဲ့ဘုန်းတော်ကြီးမြတ်စွာဘုရားကြက်မကြီးကြက်ဥဥတလို့တဲ့ရှစ်လုံးတော်၎င်းဆယ်လုံးတော်၎င်းဆယ်နှလုံးတော်၎င်းဒါကိုကြည်သောအဖြစ်ကြက်ဥဟာမကြက်မတကောင်ဟာ၃လုံးပဲဥတယ်၅လုံးပဲဥတယ်လို့မပါဘူးရှစ်လုံးကြီးဆယ်လုံးဆယ်နှလုံးလို့ပြောတယ်ဒီသမောင်ကြက်ဥဥပြီးတော့အကောင်ပေါက်တာတွေဘာတွေတွေ့ဘူးလားဟမ်မတွေ့ဘူးတွေ့ဘူးတွေ့ဘူးတဲ့သူပဲဟုတ်ကျုပ်ဥပြီးတော့တိုးကျက်ရဲ့မြို့ကျက်ရဲ့ဘေးဟာဒီကအကောင်ပေါက်တိုးကျက်ကျမဝတ်ပြရတယ်ဟုတ်တယ်မို့လားကျမဘာလုပ်ပြရဝုတ်ပြရတယ်မိုးဘဲနဲ့ကရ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 ဩကိုဘာကျက်တံပေါက်တော့အိုးငယ်တုန်းကကျက်ကလေးတွေမွေးလာတယ်ကျမကြီးတွေဖြစ်လာကျက်ဥတွေနဲ့အဲအဲ့ဒါလို့ဆိုတော့ကျက်တွေခေါ်တဲ့အတန်ကခုပြန်ထွက်လာတာအဲ့ကျက်ကလေးအတန်ကျမကြီးအတန်ကျက်ထီးအတန်အကုန်လုတ်တက်တယ်အဲ့ဒါနော်နော်တရားပွဲတွေတော့ပဲလုတ်ပြတော့ပဲကောဒါတော့ထွက်သွားပြီကျူဥပြီးလို့ရှိရင်ဝတ်တဲ့ကျက်ရှိသလိုမဝတ်တဲ့ကျက်လည်းရှိတွေ့ဘူးလားအခုဥစားကျက်တွေဆိုတော့မဥလားဥလားဥတယ်ဥပြီးမဝဘူးမဝဘူးဟုတ်လားတိုးကျက်တွေကြတော့ကိုဥတဲ့ကျက်ဥကိုကိုပြန်မလုပ်လို့ဝတ်တယ်ဝတ်တယ်မြို့ကကျက်တွေကြတော့မဝတ်တော့ဘူးလားဟိုတနေ့ကပဲထဲဟောသေးတယ်ကိုကတော့ကျက်စတာဟိုရေကျက်မကြီးတွေရှိတယ်လေရေကျက်မကြီးတွေကြတော့အရေးအရေးအနေရဲ့အဖြူရည်လေးတွေလေအဲ့ဒီကျက်တွေလည်းမဟုတ်မဟုတ်ဘူးနောက်လိတ်ခွန်းဆိုတာငွေငွေနားနေလေအဖြူလေးသူလည်းမဟုတ်ဘူးဥပြီးတော့နောက်ဟိုင်းမဆိုင်ရဆိုတာအကြီးကြီးတွေလေအကောင်ကြီးတွေအနီးကြီးတွေလေဟုတ်လားမဟုတ်မဟုတ်သိတဲ့လူနဲ့ပြောနေမသိတဲ့လူတွေမပါနဲ့နေရွက်ကရွှေနားနေလေဟိုင်းမဆိုင်ကလည်းမဟုတ်ဘူးဟုတ်လားโอ้เตยานันนี่เดปริตัตอปองตุรอก้องโหดิเจมะกะอุเดเจอุไดหาอะเนมะปาอูละปาละอะกองมะปอกไหนมูละปอกละปอกไหนบาตะเยกเกเนอะกองปอกอุพี่รออะกองปอกเดเจอุเยอะกองมะปอกเดเจอุเยเบหามะเบหามะเดอะกองมะปอกเดคือบาลุอะกองมะปอกเดเจอุอะมะละฮะฮะလူတွေစားကြတာကိုဟုတ်တယ်မလားလူတွေစားကြတာလူသာမစားရင်အမလေးစက်တွေနဲ့ဖောက်ဒိုမြားအတမ်းမိုစတက်နဲ့ကိုယ်တိုင်ကျက်ဥဖောက်ဆက်လောက်လာတာငယ်ကလေးရအခုလို့လူတွေမစားဘဲနဲ့သာဖောက်လိုက်ရရင်လေကျက်တွေပါဖြစ်တယ်အများကြီးပေါက်မှာပေါ့ဘာလို့ဥတိုင်းကအကောင်မပေါက်တာလဲအနစ်မပါလို့လားဘာဖြစ်လို့လူတွေစားကုန်တာဘယ်အချိန်စားတာတော့အသက်20ကျော်ရင်စားကုန်ဟုတ်လားလူတွေအရွယ်ရောက်လာလို့အသက်20ကျော်လာရင်စောင့်ကောင်းတယ်
Hey, bawang tandra tersau dunga cewu deh ma pare cewu ane lo kuma teyaya me ane ma bahula bala. Aku teyaya bala, aku ambau bala, apa sih lo? Luri sahgu lo, eh bira, luri sahgu lo deh. Lusa makanya ke malu aman. Woyama. Dunia he dibuat yau dah lusa makamu balu lo. Wolo. Siapa? Tama bau lah. Kecik siapa? Kau bau macam mana tu? Oh dia nak beri dah abau turu kau lo tangui kaya siapa kau naik dah lurai mah lupsi tadana mah lupsi ye cewu mah ane badalo. Daya yaji ne sana liro mesti dah ulah. Daya tini ne ane liro mah bahaulah. Bahari dah bimelo mau ye. Oh tu kudu sih dek cewuano suin ji suian. Haulah. Hulu di luar alu ye ane gak bahaya dale. Kesan cawan meyah robu. Haulah. Dule era jamu dekade kemari uli. Bahaya dah masura. Asal cakap dah lah, orang cakap lah. Tapi tu, dah cibi suci dah no. Tadi betul, lalu atau ni dia duduk kat tempat berang, lalu atau dah aw, tempat berang atau ni dia duga ni biro, ini bah, lima atau dah aw, ini ringa atau dah aw, bunga bah, atau dah aw, terkuzi. Oh dia buat pada ni. Ah, boleh berkeja, tunggu kena bangun ye no, tunggu ni ramal do. Malau dia duduk, nampak yang sabi. Yang ciri no, dah suci dah no. Tadi pertengahan ni bawa suci. Tama barang aku suci dah, mimi tu tama barang lalu atau dia pegori mah ayam barang mewah sini. Panai bah. Era pungi biobio dah, lubio bio. Sejak mana rane? Ke era aku beti naik mula. Idi ruban, idi rubada temu deyo, idi rubada atengamo, idi iga ruban yo, idi iga rubada yo i at temu deyo, pihce temu deyo pihjang di, idi iga rubada yo i atengamo, cuci atengamo cuciang di, siapa yang nak beli ke? Hari tema barang, lo atuk dek kama yang liga dah show bani dabe, tadi liga le bani dabe, tema barang wuriya ga liga tha atuk dah. Hari kudo agudo sejanda sejanya sura di nyanyi ayu. Hari kudo agudo sejanya sejanda sura. Pilih dana mami dera dadiye dabo. Mimi ro juza maga agudo mapi, kudo pi aw sejanya mapi, sejanda pi aw. Dega lumia nyambo lai le, kudo leti de, agudo leti de, sejanda ra leti de, sejanya ra leti de. Ji Bali ne nyamane dua subya. Idi sejanda ho. Idi rubah ni bahaya tu. Idi sejana, idi iga sejana, sejana jadi, idi sejana i. Temu dia pihce di, sejana mu i pihjang di, sejana mu i cuci di, sejana mu i cuciang di. So lo, sejana ada balu le lo ajang di, eri ajang ni jabo. Hona. Sejana naga, hei ti mebi sejana naga kudo belak kau nule, sejana rai ajang di, eri ajang pihbo. Sejana ra cew dua bi, duka yau bi. Sejana cew aje ye, ajang di, eri ajang di siangbo. Padu ne siang me wuriya ne, siang ane zono aku do mapi, kudo pi ang cingin cingin ane biro, eri wuriya ne, eri nyan dua bi, eri dadi baro, di dengki na babi. Mahadadi berhana tuda alu api lebe ada bi tambazano dadi ma, hey lola wuriya ye, pinyanya ye, dadi ye, tungyu adika. Tama barang lalu atau yang lebe wariya ye penyanya ye tadi ye adika be dimaga wariya adika homaga tadi adika siapa nak kubiora? Tenai bi, tenai bi, tenai ji melibane pun ni menyabau. Tenai bi de adua jambu kenega sabi tadi berhalen atau jiba tama barang le atau jiba tama barang atau yang kusi ye ayunga bahsia male sejchan naraye. Sesiye lai, nyambal lai, sesiye lai dana, sesiye le jauh le golong bahagian le, tiga le, sesiandaran le, sesiandaran le jauh le,
ตีกုံเนี่ยไอ้จังมาไอ้อเจ้านี่โกจูซ้าหิสึกซินเปี่ยวตบอสึกชันน่ะดาดิยောက်ตบอตบอปอกล่ะอะเถอยวยจี้มาตรีมะก้องมุโซบิเมโลดีนะမျိုးတော့မသိနိုင်ဘူးလားကွအသက်အွယ်ငယ်တုံးตรีมะก้องมุโซบิเมโลดีนะမျိုးတော့မသိနိုင်ဘူးလားအသက်အွယ်ငယ်တာလဲမဟုတ်ကြီးတာလဲမဟုတ်အလဲအလတ်မှာဟေးကြပြောက်ကောက်မရတဲ့ตรีလွတ်နေတဲ့သူများဒီနှမျိုးလောက်တော့မသိနိုင်ဘူးလား ဒီလူတွေကဘယ်အမျိုးသားတွေပါလဲ။ဩတီးပြီကြပြောက်ကောက်မရဘူး။ကြားလိုက်တာနဲ့ပျောက်သွား။ကောက်လို့လဲ။မရဘူးတဲ့။တတိအားနေတဲ့သူများ။ဘာလေးနဲ့အားထုတ်။သမဗရံလို့ခေါ်တဲ့ဝရိယလေးနဲ့အားထုတ်ပါရှင်းတာ။ဘောပေါက်လား။ဒါမြင်ဘာလို့ကိုမှတ်ရရှုရသားနဲ့တရားဘာလို့မတက်တာလဲသိပလား။ဘာလို့တော့။ ကြပြောက်ကောက်မရဖြစ်နေလို့ကြပြောက်ကောက်မရဖြစ်နေလို့မလို့ဘူးကွယ်တလောကလုံးမှာအတိတာဆုံးကစိတ်ချမ်းသာတာရဲ့စိတ်ဆင်းရဲတာတွေဒီနှစ်ခုတော့မသိတာဘူးလားဘွားဘွားကြီးကိုပေါ်ပါတယ်တလောက်ထင်ရှားတဲ့စိတ်ချမ်းသာစိတ်ဆင်းရဲအာယုကုသိုလ်အာယုအကုသိုလ်အာယုကုသလဓမ္မအကုသလဓမ္မကိုဘာမတွေ့စရာရှိမလဲဆက်ခေါ်လိုက်ချင်တာပဲတညာလုံးတညာလုံးတော့ဘယ်ဟောနိုင်ဖျားနေတာ อ๋อเดี๋ยวเราตบเป่ายิงกูเว้ยเตียนอัธุจิบาตติปทานกูเปรามบ่เนาะตติปทานเนี่ยตื่นต่อยตติปทานเนี่ยอัธุจ้ะบาดาม่าบ่เฮยตมะปทานเนี่ยตื่นต่อยตมะปทานอัธุบาล่ะดาม่าบ่เฮยเนี่ยตะคู่บ่เฮาตะคู่บ่เฮาชินลาคู่เปียวบาได้เนาะโหมากัปปิยาเมระกัปปิยาเตียนนำแม่บี้ไม่กวยโหลนำแม่ยัดเลยจ้าไม่กองกูโหลอะไรไม่กองยังไม่กองกูเปียวกว่าซุบาไปได้ซุ ခုတ်ရတခြားဒီနာမည်ကြီးကဘယ်ကောင်းမှာဟုတ်လားကိုကဝရိယအာသံပြီးတတိနဲ့အာထုံနေပါဖြစ်ခုတ်ရတခြားရှာရတခြားအဲ့ကြတော့မကောင်းဘူးဖျားတဲ့အဲ့ဒါနဲ့တခုမဟုတ်အဲအဲ့ဒါနဲ့တရားနာမည်ပြောင်းလိုက်တာတခုမဟုတ်ရင်တခုအာထုံဆိုတဲ့အဓိပ္ပာယ်လေးရတယ်နော်တတိပဋ္ဌာန်အောင်အာထုံလို့တခုကမဟုတ်ပါဘူးဆိုရင်နောက်တခုလည်းမဟုတ်တော့ဘူးလားအဲ့လိုမဟုတ်ဘူးဒီ36မျိုးဘောဓိပက္ခယတရား36ခု
ကျေဝတာနှစ်ဖြန်ထဲမှာဆက်ဝေါ်ကြစို့ ကေတရားနာပရိသတ်အပေါင်းသူတော်ကောင်းတို့36ဘောဓိပက္ခယတရားတွေက